အဲ့ဒါအစင်းဖြစ်လာလားကျွန်မစနေတရားတော့မှန်တက်တယ်လေအဲ့ဒါအစင်းဖြစ်လာလားကျွန်မဆယ်ဘလို့များများထည့်တယ်လေအဲ့ဒါအစင်းဖြစ်လာလားမဟုတ်ဘူးဖျားစကားကိုနားထောင်ပြီးယုံကြည်ခြင်းနဲ့ယောနောမီအသက်ရှင်တဲ့အသက်တာကပဲအစင်းဖြစ်တဲ့အသက်တာပဲအာမင်အောင်မြင်တဲ့အသက်တာမှာဖြတ်တန်းနေတာလောကဓာတ်ဟာသူ့အတွက်လောကဓာတ်မဟုတ်ဘဲနဲ့လောကဓာတ်ဟာသူ့အတွက်ကောင်းကြီးမင်္ဂလာလို့မြင်တတ်တဲ့အမြင်ရှိနေတာအဲ့ပြင်ဆင်ထားတဲ့အသက်တာပဲအာမင်ပြဿနာကင်းစင်တဲ့ဘဝကိုဘယ်တော့မှမမြင်နိုင်ဘူးမရှိလူဟာမွေးလာတဲ့လူရှိရင်ပြဿနာရှိတယ်လူရှိရင်ပြဿနာရှိတယ်ဒါကြောင့်ပြဿနာကင်းစင်တဲ့ဘဝကိုလိုချင်လူရှိတဲ့နေရာမှာဟုတ်လားကိုရှိရင်တော့ပြဿနာရှိလူဆိုရင်ကိုလည်းလူပဲလေဟုတ်လားကိုရှိနေပြီမရှိနေလဲကိုပြဿနာလည်းရှိနေတယ်ဟုတ်လားသူများနဲ့ပြဿနာဖြစ်ကိုယ့်အကိုပြဿနာဖြစ်တယ်ဒီမှာဘိုက်ကလည်းစားပြန်ပြီဟုတ်လားအိတ်ကလည်းအိတ်ရှင်ပြန်ပြီချမ်းလည်းချမ်းပြန်ပြီလူရှိတယ်ဆိုတော့ဘုရားကကျွန်တော်တို့ကိုပြဿနာကင်းစင်တဲ့ဘဝကိုတတိမပေးထားဘူးမင်းကကိုယုံရင်ကွာမင်းမလားပြဿနာမရှိပါဘူးမင်းမဘာမှအစင်မပြေတာမရှိရဘူးလို့ဘုရားကပြောဒါပေမဲ့မင်းငါ့ကိုယုံရင်လောကကိုအောင်မယ်လို့တော့ပြီးပြီအာမင်ငါ့ကိုယုံရင်လောကအောင်ယောဟန်16:33မှာသင်တို့ဒီတဲ့လောကနဲ့ဘာခိုင်းရမလဲစင်ရဲ့ဒုက္ခကိုခိုင်းရမယ်သင်တို့ဒီလောကနဲ့တိုးတော်လဲမစိုးရိမ်နဲ့ဘယ်လိုအောင်လဲငါဒီလောကကိုအောင်တယ်ကြုံမှာကဘယ်လိုလဲကြုံမှာကျွန်တော်တို့ဘယ်နဲ့ယေရှုอ่ะကြုံမှာကျွန်တော်တို့လောကအောင်တာဘယ်လိုလဲယေရှုအဲ့ဒါကိုကျွန်တော်တို့ဆက်တတ်ဖို့အဲ့ဒီကျမ်းစာမှာပြောတယ်သင်တို့ဒီငါ့ကိုအမိပြု၍ငြိမ်သက်ခြင်းရှိစေခြင်းကဒီစကားကိုပြောတယ်။ဘာကိုအမိပြုရလဲ။ငါ့ကိုအမိပြုရဒါဆိုသင်အမိပြုထားတာပါ။ဒီစားလား။သင်အမိပြုထားတဲ့ဘဏ်ကောင်းလား။သင်ဝင်လာတဲ့ကားလား။သင်ရဲ့အလုပ်လား။အလုပ်ကိုအမိပြုပြီးငြိမ်သက်ခြင်းရှိတယ်ဆိုအလုပ်ပြုတ်သွားငြိမ်သက်ခြင်းမရှိတော့။ဘဏ်အကောင့်ကိုအမိပြုပြီးငြိမ်သက်ခြင်းရှိနေတယ်ဆိုရင်ဘယ်ကောင်တွေကပတ်စံရောက်သွားတာလဲညီတက်ချင်းလဲပြောက်ပြီဟုတ်လားအိမ်မောပြီးပြုပြီးညီတက်ချင်းရှင်ကအဲ့ဒီအိမ်မောကိစ္စမပေးနိုင်တဲ့အခါကျတော့ညီတက်ချင်းကလည်းပြောက်သွားယေရှုဒီမနေ့ယနေ့နောက်ကာလမပြောင်းမလဲဒီတဲ့ပြောက်ယေရှုကိုအမိပြုရင်အဲ့ဒီညီတက်ချင်းပြောက်လားပြောက်ဆိုတော့လောကမှာဆင်းရဲဒုက္ခတွေ့ရမှာကျွန်တော်နဲ့မိတ်ဆွေတွေလောကကိုအောင်တာယေရှုဖြစ်တယ်သင်ကယေရှုအထဲမှာနေတယ်မှာနေလဲယေရှုအထဲမှာနေတယ်လေလောကအခုခရိယန်တွေတော်တော်များများပါပဲယေရှုတက်ကိုတက်ကိုရောနော်ကဲနေနေမရမှာဆိုလို့ကိုရောယုံတာကျန်တဲ့ကိစ္စတော့ဝင်မပါဟုတ်လားခမင်းစားဖို့ကိစ္စတော့ကိုရောမမစားလည်းရပါတယ်ကျွန်တော်လုတ်ကန်ပြီးတော့ကြိုးစားပြီးတော့စားလို့ရတယ်ဟုတ်လားကိုရောတော့ကျွန်တော်ရှိစားတော့နာကိစ္စလည်းကိုရောဝင်မပါနဲ့ရှက်စရာပြောတော့တရှင်းဆိုလိုက်တယ်ကိုရောဒီကျွန်တော်ကြီးအလုံးစုံပြီပဲ You are my all in all တကယ်တော့ပြင်လဲထွက်လာတော့ကိုရောတော့အဲ့ဒါတရှင်းဒါတရှင်းတကယ်ပြောတာမဟုတ်ကိုရောမှတက်တယ်ဟုတ်လားဖျားရှိခိုးကြောင်းလေးမှာပဲကိုရောနဲ့ဆိုင်ဒါအရောက်လာကိုရောကိစ္စမပါတော့ဆိုတော့ You are my all in all ဒါပေမဲ့တကယ်တမ်းကျတော့ Sun in all မဖြစ်ဘူးဖျားကတချို့ကိစ္စလေးတော့မှဝင်ပါခြင်းပါလို့ယေရှုခရစ်တော်ဒီတကယ်လားကျော်ဟုတ်လားတကယ်ဟုတ်လားအဲ့ဒါဘာလို့လူမပဲပေါ်ခိုင်းနေကျွန်တော်တို့ဒီနေ့လုံပြီဆိုရင်ကိုရောဟိုကပေးပါဦးကိုရောဟိုကလုပ်ပေးပါဦးမအိမ်လဲဆောင်ခိုင်းနေတယ်ကျွန်တော်တို့သွားတဲ့အချိန်မှာကိုရောပြီးတော့လည်းလွှတ်ချုပ်ပွဲကတော့တကယ်တော့ဖခင်ကကျွန်တော်တို့ခိုင်းတာလောက်ရမှာလားဖခင်ခိုင်းတယ်ကျွန်တော်တို့လောက်ဒါပေမဲ့ဖခင်ခိုင်းတာစိတ်ဝင်စားလားစိတ်ဝင်စားလို့ကျွန်တော်တို့ခိုင်းတာပဲကြားလို့ခိုင်းတယ်ကိုရောဟိုကလုပ်ပေးပါကိုရောဒီကလုပ်ပေးပါကိုရောကျွန်တော်ဟိုသွားမယ်နော်ကိုရောအဲ့ဒါလေးကောင်းကြီးပေးပေးပါဖခင်ကဘယ်မှာခိုင်းလဲစိတ်ဝင်စားဘူးကိုသွားချင်တာဘယ်အောင်ကောင်းကြီးပေးခိုင်းဟုတ်လားဖခင်အကျဉ်းစီနဲ့လူကျဉ်းစီနဲ့ဘယ်အကြီးလဲဒါဆိုရင်ဘာလို့ကိုကျဉ်းစီတော့ပြောင်းဆွဆွဲထည့်နေတော့ဘုရားကျန်စီထဲမှာကျွန်တော်တို့နေရမှာလားကျွန်တော်တို့ကျန်စီတွေကိုဘုရားဆွဲထည့်ရမှာကျွန်တော်တမန်3နှစ်မပြည့်သေးဘူးဟုတ်လား3နှစ်မပြည့်သေးဘူးအဲ့တော့ကျွန်တော်ကဒီလိုစဉ်းစားကြည့်တယ်ဒီအင်းကြီးကိုငါယူ
နှစ်ပဲပြည့်သေးတယ်သူအင်းကြီးလေဟဲ့ကောင်းလိုက်တာအင်းကြီးကချစ်စရာလေးကောင်းနေတော့အမှုကိုငါကြီးကိုယ်အောင်ပါဘာဖြစ်သွားလဲခေါင်းဆွတ်တာနဲ့ပြဲတယ်ဟုတ်လားအဲ့ဒါတိကျန်စီတော့ဘုရားကိုဆွဲထဲဘာဖြစ်သွားလဲဘုရားအေးမြတ်မင်းလှုပ်ချင်တာလုပ်ပါငါ့ကိုဆွဲမထဲငါ့ကိုမင်းဆွဲထဲနော်မင်းကြစီပြတ်ဖို့ပဲရှိဟုတ်လားကျွန်တော်တို့ကကြီးမားတဲ့ဘုရားကြစီထဲမှာပုဂ္ဂိုလ်ကိုသင်္ကန်းချရကျွန်တော်တို့ကယေရှုခရစ်တော်ကိုယုံကြည်လိုက်တာနဲ့ဘယ်ထဲရောက်သွားလဲဆို kingdom နဲ့ရောက်သွားတယ်ဘယ်ထဲရောက်သွားလဲ kingdom ကျမ်းစာကမြန်မာလိုကနိုင်ငံတော်လို့သုံးတယ်နိုင်ငံတော်ဒါပေမဲ့နိုင်ငံတော်ဆိုမြန်မာလိုကသိမရှိဘူးအင်္ဂလိပ်က kingdom kingdom means king dominion ဘုရင်အုပ်ချုပ်တဲ့ပိုင်တဲ့ထဲကိုကျွန်တော်တို့ကရောက်သွားဖြစ်တယ်ခရစ်တော်ကကျွန်တော်တို့ရဲ့ပါလဲ king ဘုရင်ဖြစ်တယ် kingdom ရဲ့ principle kingdom ရဲ့ principle ကပါလဲဆိုရင် everything in the kingdoms and kingdom itself is subject to the king kingdom ရဲ့ principle everything in the kingdom and kingdom itself is subject to the king အတိတ်ကနိုင်ငံတော်ထဲမှာရှိသမျှအရာခတ်သိမ်းတဲ့နိုင်ငံတော်တစ်ခုလုံးကိုဘယ်သူပိုင်လဲဘုရင်ပိုင်တယ်တင်းကိုဘယ်သူပိုင်လဲတင်းအိတ်ကတဲ့မဆန်ဘယ်သူပိုင်လဲတင်းထဲမှာရှိတဲ့အစွမ်းဘယ်သူပိုင်လဲတင်းနေတဲ့အိမ်ဘယ်သူပိုင်လဲကျွန်တော်မြန်မာပြည်မှာဘုရင်စနစ်ရှိခဲ့တော့ဘုရင်စနစ်ကဘာစနစ်လဲဆိုတပ်ဦးစံပိုင်တင်းစပင်းကိုတင်ပိုင်လားမပိုင်ဘူးပိုင်လဲဘုရင်ပိုင်တယ်ဘုရားကရုံးတုံးဆိုရင်ဘာလုပ်ရမလဲတုံးရမတော့ရင်ကောင်းပြတ်တယ်စပင်းမဖြတ်ရင်ကောင်းပြတ်တယ်ဆိုတော့ဘုရင်ကကျွန်တော်တို့အသက်တာမှာကျွန်တော်တို့ကအဲ့ဒီ principle ကျွန်တော်တို့နားလည်ဖို့ဖြစ်တယ်အဲ့တော့တဲ့ အသက်တာမှာကျွန်တော်အသက်တာမှာဘယင်ကိုဘယင်နေရာမှာမထားဘဲနဲ့ကိုယ့်ဟာကိုလှုပ်ရှင်တာလှုပ်မယ်ဆိုရင်အဲ့ဒါကိုကဘယင်နေရာကိုယူတာဖြစ်တယ်ဟုတ်လားအဲ့ယေရှုကတခင်လို့ငါ့ကိုရှောက်တဲ့လူတိုင်းနဲ့ကောင်းနေတယ်ကိုရမယ်ဆိုတော့တခင်လို့ပြောတဲ့စကားတခင်လို့ပြောတဲ့စကားကတခင်အင်္ဂလိပ်လိုက law ဟုတ်လား Guys, may a man is really right. အနည်းမများ Oh, yeah. Lord ဆိုတဲ့ဒီပဲ master or owner တခင်ရဲ့ဒီပဲကဘာလဲဆိုရင် master or owner ဒါဆိုရင်ကျွန်တော်တို့ကတခင်လို့ဘုရားကိုခေါ်လိုက်တာ ਨੇ အတိတ်ပဲကဘာလဲဆိုရင်ဘုရားကကျွန်တော်တို့ကိုဘာဖြစ်လဲကျွန်တော်တို့ဘာဖြစ်လဲပိုင်တယ်ဘုရားကကျွန်တော်တို့ဘာဖြစ်လဲပိုင်တယ်ဘုရားပိုင်တယ်ဆိုရင်ကျွန်တော်အိတ်ကထဲမှာအခုကျွန်တော်ဖုန်းရှင်အဲကျွန်တော်ပိုင်မပိုင်ဘူးကျွန်တော်ဝယ်ရတာပိုင်တယ်လေအခုကျွန်တော်ပိုင်တဲ့ပစ္စည်းဒါဆိုရင်အဲ့ဒီပိုင်တဲ့ပစ္စည်းအတွက်ကျွန်တော်ကမပတ်စံကုန်တော့မယ်ဆိုရင်အဲ့ဒီပိုင်တဲ့အဲ့ဒီဖုန်းထဲကိုပတ်စံထည့်ဖို့တောင်းအောင်ပြီးတောင်းတယ်ကျွန်တော်ပိုင်ရှင်ရတောင်းဆိုဒီဖုန်းမပြောက်သွားအောင်ထိန်းသိမ်းဖို့ကလည်းသူ့တောင်းတယ်ပိုင်ရှင်ရတောင်းဟုတ်လားဖျားဒီတင်းရဲ့တခင်အစစ်အမှန်ဖြစ်တယ်ဆိုရင်တင်းရဲ့ပိုင်ရှင်အစစ်အမှန်ဖြစ်တယ်ဒါဆိုရင်တင်းအသက်တာထဲမှာလူသမျှကိုထောက်ပံ့မာစားဖို့ကဘယ်တော့ပိုင်ရှင်ရတောင်းအပိုင်ခံတယ်ဆိုတော့တင်းအသက်တာမှာကြုံလာမဲ့ပြဿနာတွေကနေကာကွယ်ဖို့ဖြည့်ရှင်းပေးဖို့ဘယ်တော့ပိုင်ရှင်ရတောင်းတင်းဒီဘုရားသခင်ကျွန်တော်ဒီဘုရားသခင်ရဲ့အပိုင်ကိုခံရင်ကိုရောကျွန်တော်တက်တာမှာကိုရောလှုပ်ချင်တာလှုပ်ပါလို့အပိုင်ခံလို့ရှိရင်ကျွန်တော်အတွက်လိုသမျှအားလုံးကိုကျွန်တော်ရဲ့ပိုင်ရှင်သခင်ဖြစ်တဲ့ကျွန်တော်ရဲ့ဘုရားကအကုန်တောင်းယူဒါ king အကုန်တောင်းယူတယ်ကျွန်တော်ကြုံရမယ့်ပြဿနာတွေအခက်အခဲတွေဒုက္ခတွေဆင်းရဲခြင်းတွေကျွန်တော်ကိုတိုက်ခိုက်လာမယ့်အရာတွေအားလုံးကိုကာကွယ်ဖို့လည်းပိုင်ရှင်ကတာဝန်ယူရတယ်တဲ့ဟာတင်ပိုင်မယ်ဆိုရင်ကိုယ့်ကိုတောင်းယူပြဿနာကိုကိုယ့်ကိုရှင်းလဲကိုယ့်ကိုထူတော့ကိုယ့်ကိုပိုင်ခြင်းလားဘုရားကိုပိုင်ခံခြင်းလားဘုရားကိုပိုင်ခံခြင်းတေ
တယ်ဆိုရင်တင်းစိတ်နဲ့တင်းကိုလားဖျားစိတ်နဲ့တင်းကိုတေချာအခုအဲ့လိုဖြစ်လာဒါဆိုရင်တင်းကိုတင်းပိုင်တာလားဖျားပိုင်နေတာprinciple ဖြစ်တယ်ဒါကြောင့်ဖျားကကျွန်တော်တို့ကိုသူ့ရဲ့နိုင်ငံတော်ကြောင့်ပြောတဲ့အခါမှာဒီမိုကရေစီနဲ့မပြောဘူးဟုတ်လားဟို republic လားဒါတွေနဲ့မပြော socialist နဲ့လည်းမပြော kingdom နဲ့ပြော kingdom we are in the kingdom and we have a king of kings who is our owner and master ကျွန်တော်ရဲ့တခင်အရှင်ဖြစ်တဲ့ပိုင်ရှင်ဖြစ်တဲ့ကျွန်တော်ရဲ့ဘုရင်ရှိတယ်ဘုရင်ရဲ့နိုင်ငံတော်ထဲမှာနေဘုရင်ရဲ့ principle နဲ့ပဲတွားမှာကျွန်တော်တို့ကအဲ့ဒီနိုင်ငံတော်ထဲမှာအောင်မြင်တော်သူတွေကြွယ်ဝတော်သူတွေကောင်းကြီးခံရတော်သူတွေဖြစ်လာတယ်အာမင်အာမင်အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာဖခင်ရဲ့စကားဟာကျွန်တော်တို့အတွက်ဘယ်တော့မှမှားတယ်လို့ပြောတယ်ဆိုတော့မရှိဘူးနားထောင်လို့နောင်တရရမယ်ဆိုတဲ့အရာလည်းမရှိဘူးအဲ့တော့ကျွန်တော်တို့အခုမတ်တဲဒီကောင်နာစာကနေကျွန်တော်တို့အားလုံးသိချက်ဖတ်ကြည့်ဒီကောင်နာစာကနေရလားဖတ်ကြည့်ပါဦးပြောပါဦးလူဆက်ရှိမှာဘာလို့ကြောင်းထိုးထိုးဖြစ်တော့လဲဘုရားကြီးပြောတာလူဟာခရစ်တော်နဲ့ရှိရင်ဘာဖြစ်လဲဘာအဖြစ်ဖြစ်လဲဆိုထိုးထိုးဖြစ်တော့လဲဘုရားကြီးပြောတာဖြစ်တယ်ဘုရားကြီးရဲ့တကူတော်ဟာခရစ်တော်ရဲ့အပြင်ဘက်မှာလုံးလို့ကျွန်တော်တို့တက်တာတယ်ခရစ်တော်ရဲ့အပြင်ဘက်မှာဘုရားကြီးတကူတော်ကလုံးလို့ဘယ်ထဲမှာပဲလုံးလို့လဲခရစ်တော်အထဲမှာပဲလုံးလို့ဒါကြောင့်လူကခရစ်တော်၌ရှိရင်ဘာဖြစ်သွားလဲဘာကြောင့်ဖြစ်လဲဆိုတော့ထိုလို့ဖြစ်တော့တဲ့ဘုရားသခင်ကြီးတကူတော်လည်းဖြစ်တယ်။သင်ခရစ်တော်၌မရှိခြင်းသင်အသက်တာကဘုရားရဲ့တကူတော်လုံးပဲ။လူလို့ပြောတဲ့အခါမှာလူဟာဘယ်နှပိုင်းရှိလဲဆို၃ပိုင်းရှိတယ်။ဝိညာဉ်စိတ်အဲ့ဒါဖြစ်တယ်။ကဲဒါဆိုရင်ယေရှုခရစ်တော်ကိုယုံကြည်လက်ခံတော်သူတိုင်းသည်ဘဝတစ်အသက်တာတစ်ထဲကိုရောက်တာဟုတ်လားအဲ့ဘဝတစ်အသက်တာတစ်ထဲမှာရှိတဲ့စိတ်နှလုံးတစ်ရှိလားရှိလားအဲ့ဒါတင်ပြောသေးလားမပြောတော့ပြောလားပြောတယ်ဒီလိုပဲပြောလိုက်တော့မှအေးမှန်တယ်သူများကိုချင်းအောင်သေးလားချင်းအောင်တယ်ဘုရားကျောင်းကထွက်လာပြီးရင်ကိုသိလားမလားဆရာရှိတာဘုရားဟောတာရှိလားမရှိလားအဲ့ဒီလိုက်ပါအဲ့တော့သူများကိုလည်းစိတ်လိုသေးလားလိုတယ်ခွင့်မလို့ချင်းရှိနေသေးလားရှိတယ်ဒါဆိုရင်အဲ့ဒါအသက်ဖြစ်တယ်ဖြစ်ဘူးအဲ့ဒါကျန်လာမှာမာဂျမာရဲ့လူပဲမှာကျန်လာတော့ဟုတ်လားအဲ့တော့အခုယေရှုခရစ်တော်ကိုယုံကြည်တဲ့အခါမှာရဒီမှာဝိညာဉ်ကခရစ်တော်နဲ့ရှိတယ်အဖြစ်သွားလဲအရင်တော့ကဝိညာဉ်ကထာဝရမဲကိုတွားမယ်လူဟောင်းရဲ့အာဒံရဲ့စဉ်းသက်လာတဲ့ဝိညာဉ်ဖြစ်တယ်ခရစ်တော်ကိုယုံကြည်လိုက်တာနဲ့အဲ့ဒီဝိညာဉ်ကဘယ်ရောက်သွားလဲဆိုခရစ်တော်၌ဖြစ်တယ်ခရစ်တော်၌ဖြစ်တဲ့အခါမှာဘာဖြစ်သွားလဲဆိုတော့တဲ့ဘုရားခင်ရဲ့သားဖြစ်ခြင်းအခွင့်ကိုရပြောတဲ့စနစ်ကဲကျွန်တော်တို့အားလုံးသိတဲ့ဓမ္မတွေပဲတော့လောမစနစ်ယနေ့Hello, Di. Hello, Di.
တစ်ပြင်ဆင်၍ဘာပြောင်းလဲခြင်းရောက်လဲပုံတံပြောင်းပုံစံပြောင်းတာလို့ပုံတံပြောင်းတာကျွန်တော်ဟာစိတ်နှလုံးအသစ်မဖြစ်ခဲ့နဲ့ပုံစံပြောင်းလို့ရတယ်ဘယ်လိုလဲအရင်တော့ကစပင်းရှိနဲ့ဟလားလန်တရဲပုံစံတွေလေအခုကတော့စုနဲ့တိုင်နဲ့ဟလားကောချောပြီးတော့မှစိတ်ပေါ်မှာတရားဟောအဲ့ဒါနဲ့ပဲကျွန်တော်ကစိတ်နှလုံးအသစ်ဖြစ်သွားတယ်ပြောနေတာဘုရားတော့အပြင်းနဲ့ကြောင်းတော့ပေါင်းကြည့်ရဲ့အရင်တိုင်းဟလားအရင်တိုင်းပဲသူများကိုบุกลันတိုက်တော့အရင်တိုင်းပဲသူများကိုနေချပြောတော့အရင်တိုင်းပဲထောင်လှုပ်လို့ဆိုရင်အထဲထဲမှာပြောင်းအပြင်းတော့ပုံစံကတော့ဖြစ်တယ်တောင်းတော့အရင်ကချင်းပင်ဝတ်တယ်အခုတော့စတိုင်တယ်အရင်ကစပင်ကပုံထောက်အခုတော့တူကတ်တယ်အဲ့ဒီပုံစံပြောင်းတဲ့အထဲကပြောင်းသွားလားအထဲကပြောင်းရင်လိုက်ပြောင်းဒါပေမဲ့အပြင်ပြောင်းလိုက်တယ်မပြောင်းဟုတ်လားအဲ့တော့စိတ်နှလုံးကိုအသစ်ပြင်ပါလို့ပြောတဲ့အခါမှာဘာဖြစ်နေလို့အသစ်ပြင်ခိုင်းလဲဟောင်းနေလို့ပေါ့ရှင်းတယ်ကျွန်တော်မနေ့ကပြောပြီးစီကံချက်တိုင်းဟာစံကျင်ပတ်တရားမှုကြောင့်ဖြစ်တယ်စီကံချက်တိုင်းဟုတ်လား rules or laws ဒါတွေအားလုံးကသူ့ရဲ့ opposite effect ကြောင့်ဖြစ်လာစိလိမတောက်ရဆိုတာစိလိတောက်လို့ဖြစ်လာအရက်မတောက်ရဆိုတာအရက်တောက်လို့ဖြစ်လာကွန်မစားရဆိုတာကွန်စားလို့ဖြစ်လာစီကံရှိပါဆိုတာစီကံမရှိလို့ဖြစ်လာမိမိပေါ်စားတယ်ဆိုတာမိပေါ်စားလို့ဖြစ်လာဒါကြောင့်အခုကျွန်တော်တို့ကိုစိတ်ကလေးအသစ်ပြင်လို့ပြောတဲ့အခါဒါယုံကြည်သူကိုပြောရလားမယုံကြည်သူကိုပြောရလားယုံကြည်သူပြောတာအပေါ်မှာညီအကိုလို့ဆိုတာရေးထားတယ်ယောမအသင်းတော်ပြောတယ်အဲ့အတိတ်ကယောမအသင်းတော်ကယုံကြည်သူတွေကဘာပုံသဏ္ဍာန်ဖြစ်နေလဲလောကီပုံသဏ္ဍာန်မဆောင်ကြနဲ့ဆိုရင်ဘာဖြစ်နေလဲဆောင်နေလို့ဖြစ်တယ်အဲ့ဒီခေတ်မှာကျွန်တော်တို့နားလည်ဖို့ကမီယိုပလာခရစ်ယာန်ဆိုတာမရှိအပေမေယုံကြည်လို့ခရစ်ယာန်ဖြစ်လာတာဆိုတာမရှိအဲ့ဒီအချိန်မှာခရစ်ယာန်ဖြစ်ရတာကကိုယ့်ကိုယ်သိမင်းချတယ်ဒီလိုတော့ရောပေါ်တီပေါ်စားလုပ်ပြီးလို့မရဘူးဟဲ့လားပြောလိုက်တာငါဟိုကောင်မလေးကိုကြိုက်တယ်ပလုံးဆွတ်လုပ်လို့မရဘူးဟဲ့လားအဖေနဲ့ပြန်တော့စနေနေ့တည်းဒီချိန်ခံဟဲ့လားကနေနေရတာကိုပြောရလေးပါလေစားရတော့ဒါမျိုးနဲ့မရဘူးခရိယာဖြစ်ခြင်းဟာကိုယ့်ကိုယ်ကိုသိမင်းချတယ်ဆိုပဲအသက်ခံမှာသူများရဲ့ညစ်ပယ်ခြင်းခံရတာဒါဆိုရင်ဘယ်လဲနဲ့လူပြောင်းဟာအဲ့ဒီချိန်မှာခရစ်တော်လက်ခံမလားလက်မခံဘူးယုံကြည်သူလို့ပြောတာနဲ့အဲ့ဒီလူကတကယ်ယုံကြည်သူစစ်ဘောရကန်စစ်ဒါပေမဲ့အဲ့ဒီဘောရကန်တွေကအခုဘာဖြစ်နေလဲဆိုတော့ဘာပုံစံထွက်နေလဲလောကီပုံစံထွက်တယ်အတိတ်ကလောကီပုံစံထွက်တယ်ဆိုတာဟာလောကသားတွေကဂျင်မောင်းလူကိုတယ်သူတို့လည်းဂျင်မောင်းလူကိုတယ်လောကသားတွေကဟလာစပိုးချက်ကိုတယ်သူတို့လည်းစပိုးချက်အဲ့ဒါမဟုတ်ဘူးလောကရဲ့သဘောကမာနခံရခြင်းရှိတယ်ဂုဏ်ပြိုင်ခြင်းရှိတယ်ဟလားဝါကြွားခြင်းရှိတယ်လောကီတတ်မှတ်ခြင်းရှိတယ်အဲ့ဒီအရာတွေအားလုံးဘယ်မှာရှိနေလဲဆိုတော့အသင်းတော်မှာရှိအဲ့ဒါကိုပြောလောကသားတွေလည်းကုန်ပြန်ခြင်းရှိတယ်ယုံကြည်သူတွေလည်းကုန်ပြန်ခြင်းရှိတယ်လောကသားတွေလည်းချီနှောင်ခြင်းရှိတယ်အသင်းတော်မှာလည်းချီနှောင်ခြင်းရှိတယ်လောကသားတွေမှာလည်းမကောင်းမသိဝါကြွားခြင်းရှိတယ်အသင်းတော်မှာလည်းမကောင်းမသိဝါကြွားခြင်းရှိတယ်လောကသားတွေမှာလည်းတရားကိုတရားတိုက်ခတ်ခြင်းရှိနေတယ်ပုတ်ခတ်ခြင်းရှိနေတယ်အသင်းတော်မှာလည်းတိုက်ခတ်ခြင်းပုတ်ခတ်ခြင်းရှိတယ်အဲ့ဒါဘာလို့လဲလောကီပုံစံဖြစ်ဆိုတော့လေသူကပြောတယ်စိတ်နှလုံးကိုတစ်ပြင်ဆင်ပြီးပုံသဏ္ဍာန်ပြောင်းလဲခြင်းလို့ရောက်ပါဆိုတဲ့အရှိန်မှာပါလဲဆိုတော့ဘုရားသခင်အလိုတော်ရှိတဲ့အရာအပေအရာဖြစ်ပြီးသင်နိုင်ပြီးကြောင်းစိတ်နှလုံးအသစ်စိတ်နှလုံးအသစ်စိတ်နှလုံးအသစ်ကဘာလို့သင်နိုင်လဲဆိုတော့အလိုတော်ကိုဘာလို့နိုင်လဲအလိုတော်ကိုဆက်တော့ကြည့်ပါအလိုတော်ကိုစဉ်းစားကြည့်ကြ။ကျမ်းစာထဲမှာရေးထားတာတော့ဘယ်လိုရှာယူရလဲ။အလိုတော်ကိုသင်နိုင်ပြီးကြောင်းအဓိပ္ပာယ်ပါလဲဆိုရင်စိတ်နှလုံးအသစ်ဖြစ်မှာဘာလို့သင်နိုင်လဲ။ဘာမှမသင်နိုင်ဘူးလေ။ဘာကမသင်နိုင်ဘူးလေစိတ်နှလုံးအောင်မှမသင်နိုင်ဘူး။ကျွန်တော်တို့ကောင်းကြီးမင်္ဂလာအသစ်လိုချင်တာ။တရားကြီးဖွင့်ပြခြင်းအသစ်လိုချင်တာ။အောင်မြင်ခြင်းအသစ်လိုချင်တာ။စိတ်နှလုံးအသစ်မရှိဘူးလေအဲ့ဒါတော့မရဘူး။ You can receive new blessing with all heart. You can receive new revelation with all mentality. ဟုတ်လားကောင်းကြီးမင်္ဂလာအသစ်တော့လိုချင်လားကောင်းကြီးမင်္ဂလာအသစ်မတိုင်ခင်ဘုရားကသင်ကိုပြဿနာအသစ်ပေးလိမ့်မယ်လိုချင်လား
လေဣသရေလလူမျိုးကအဲဂုတ္တုပြည်မှာအနှစ်430နေရဟုတ်လားအနှစ်ဘယ်လောက်လဲသူတို့ဘာမှစဉ်းစားကြမလို့တစ်ချိန်လုံးဖာရောပြည်ကခိုင်းတဲ့အလုပ်ကိုပဲလုပ်ရသူတို့ဘာမှကြီးကြီးကျယ်ကျယ်စဉ်းစားကြမလို့တနေ့ဖာရောပြည်ခိုင်းတာလို့သူတို့ကြွေးတာစားသူတို့ပြောတဲ့အတိုင်းနေသူတို့ခိုင်းတာလို့ဒါပဲအဲ့ဒီထက်ကြီးမားတဲ့ပြဿနာလည်းမရှိဘူးအဲ့ဒီထက်ထူးဆန်းတဲ့အရာလည်းသူတို့မရှိဘူးအဲ့ဒီထက်စိတ်ဝင်စားကြကောင်းတဲ့အရာလည်းမရှိဘူးအဲ့ဒါလည်းပဲတနေ့လည်းပတ်တော့တကယ်ကြတော့သူတို့ရဲ့ငိုကြွေးတာကိုဘုရားကြားတဲ့အခါမှာမောရှေကိုလွတ်ပြတော့အဲ့ဒီပြည်ကနေမလုပ်လိုက်လဲဆွဲထုတ်လိုက်တယ်အဲဂုတ္တုဆိုတာအပြစ်လောကဖာရောဆိုတာစာတန်ဖြစ်တယ်ဆိုတော့အတိပ္ပယ်ကဘာလဲဆိုရင်ဣသရေလလူမျိုးကိုအဲဂုတ္တုပြည်ထုတ်တယ်ဆိုတာကျွန်တော်တို့ကိုလူသားအားလုံးကိုဘုရားကယေရှုခရစ်တော်အားဖြင့်အပြစ်ကျွန်လောကကျွန်စာတန်ရဲ့ကျွန်တွေကနေမလုပ်တာလဲဆွဲထုတ်ဖြစ်တယ်တင်တဲ့ကျွန်တော်ကိုဘုရားကဘာဖြစ်ကရွေးထုတ်လိုက်လဲကျွန်အဖြစ်ကရွေးထုတ်လိုက်လောကရဲ့ကျွန်အပြစ်ရဲ့ကျွန်စာတန်ရဲ့ကျွန်ယေရှုကိုယုံရတယ်လုပ်ပြီအာမင်တဲ့ပြည့်ကြုံဖြစ်သေးလားလောကရဲ့ကြုံဖြစ်သေးလားစာရရဲ့ကြုံဖြစ်သေးလားကဲဟုတ်ပြီဘာလဲတော့ဘာလဲတာခိုင်းစက်လေးangin set bukan, angin set tiga ni seni. Sana school ni pakai na, wujud ni. Masih, cina web pada, Yesus ni. Masa itu le, aku tu pindah dengan mesti orang itu naik tising cina, malu tu sampai orang, malu tu itu tu, aku tu pindah beda, sampai ni, malu tu, aku tu bukan naik sejong, kan ni le, cita bahasa tu, aku tu pindah, malu pioya, ibu isai pioya ibu lo, malu tu itu naik tiap tiap. Ego tu nyuruh tanah, makanya asyik jom kali tarik kau ni. Jom je kalau bila, lo bila, masih kerja tu. Ini jom jitu le. Pihak Yesus Kristus ada jodoh logo, apa ye jodoh, lokal ye jodoh, sana ye jom je kali, ye lo bila, jom je kalau bila, masih kerja tu. Tiga nasi ye, bandingan ye Yesus musim nala. John Nila, loka ya Nila ne sendale, Zati ya Nila ne sendale, Sara ya Nila ne sendale. Ano piada naga, aku piada naga, mamu kau ne sendale. Ego tiga, betul tak kau? Ini lalu ego tiga cola ya. Ini lalu tiga ego tiga. Nale. Ini lalu juga ego tu biar thola bila, terus dia apa? Ego tu, terus dia apa lah le? Dasarnya dini cenderung ya kita naga ego tu biar tu sembelu sih, mahu tu cenderung tega ego tu macam, cenderung tema ego tu tega, cenderung tema ego tu dia pihak, apa tu? Cuma kita lebih malu sih naga, cuma lebih. Loka ye chong kita ni lut dua ni, loka ye chong, lut sih. Apa ye chong ni lut dua ni, malu sih naga, apa ye chong sih, ni sih naga. Sada ye chong kita lut dua ni, aku tu dulu sih malu asyik chong kaya, aku tidak mahu dia kalau tarik kau mati. Ini chong itu ni, teknik sih, masih thola le, chong sih. Loka ye tu botol le, apa ye tu botol le, sada ye tu botol, yang thola. Tu logo biar apa yang kau ni ada, kanan ni kau ada, macam apa? Ego tu setan ni kanan ni kau kanan. Ego tu setan ni kanan ni kau mui kanan. Ya, kita baru ibu tu rumah ni. Aku lagi, now aku mui yang apa yang ada di
14မှာကြုံရတဲ့အရာကိုဘုရားကရှင်းပေးတယ်15မှာသူတို့ချီးမွမ်းတယ်အခန်းကြီး15ရောက်လာတဲ့အခါမှာဘုရားကငါတို့ကိုကယ်လာငါတို့ကိုဟလာဖာရောဘုရင်နဲ့စစ်တပ်ကိုလည်းရည်ထဲမှာတဲချပြီးဆိုတော့သူတို့ချီးမွမ်းတယ်ဆိုချီးမွမ်းပြီးတော့16ရောက်အခန်းထဲချတယ်အခန်းထဲချတယ်အခန်းကြီး16အငယ်3ကိုဖတ်တယ်အာရုံဒီအမှုဒီလိုက်နေရာဆက်တော့ဘုရားနာမှာထိုင်ပြီးသာသစာရတော့ကအာရုံဒီရဲ့တော့ဖြစ်တော်မူပါသည်ယခုကဒီလိုရဲ့ရှိတော်သူကောင်းမှုကိုနာလို့ခြင်းအဖြစ်တက်လို့တော့မှာရောရဲ့လို့ဆောင်တဲ့ဒီကားကိုဘောရှင်ပါလို့ဒီရဲ့ဆိုတာဒီဘိုက်ဆောင်ပေးတာမို့ဆော့ဆော့ရန်သူလိုက်လို့မစက်ကဘာထွက်လာလဲအကိုတူဆိုတဲ့စကားကိုထွက်လာအခုဘိုက်ဆောင်ဘာထွက်လာလဲအကိုတူမှာတဲ့ okay ကမှထိုင်ပြီးတော့မင်းသားလေးစားပြီးပြေးနေကောင်းတယ်အခုတော့ငါတို့ကလည်းငါငတ်ပြီးတေးရတော့မှဂျုံစိတ်နဲ့ပြေးချင်တယ်ဂျုံဖြစ်ပြီးပြေးချင်ဟုတ်လားဂျုံစိတ်ကြောက်လားကြောက်အဲ့တော့ဒီနေ့ယုံကြည်သူတွေဟာပြဿနာကြုံရင်မစိတ်ထွက်လာတယ်ဂျုံစိတ်ထွက်လာစာဝနေအခက်ခဲကြုံရင်မစိတ်ထွက်လာတယ်ဂျုံစိတ်ထွက်လာစကုနဲ့ငယ်စကုနဲ့အခါကြီးစကုနဲ့အငယ်တော့ရင်ကပြန်တော့လည်းဘာပဲထွက်လာလဲသူတို့အထက်မှာဘာပဲနေရာရနေလဲတစ်ထဲမှာဘာနေရာရတစ်ထဲမှာဘာနေရာရအဲ့တော့ခရီးကကျွန်တော်တို့ကိုကဲတင်တဲ့ကမှာကဲတင်ခြင်းပဲရဖို့ပဲနဲ့လောကတစ်ခုလုံးကိုခြေနဲ့နေပြီးတော့စာတန်ကိုခြေနဲ့နေပြီးတော့အောင်ဖို့ဘုရားကကျွန်တော်တို့ခေါ်တာအဲ့ဒါကိုကျွန်တော်ကြုံပြန်လို့ဖြစ်တယ်ဟုတ်လားတော့ဘယ်လိုကြတော့တင်ဟာအောင်မြင်တော်သူဖြစ်တယ်ဘုရားပြောတယ်အာမင်အာမင်ကျွန်တော်အားရှိကျွန်တော်ပြဿနာကျွန်တော်အဲ့လိုပဲကြောက်တယ်ဒုက္ခရောက်နေတဲ့အလိုပဲစိတ်ကပူတတ်တယ်ဘုရားပြောတယ်တင်ဒီအောင်မြင်တော်သူဖြစ်တယ်ဘယ်သူအားဖြစ်လဲယေရှုခရစ်တော်အားဖြစ်တယ်အဲ့တော့သင်ကယေရှုခရစ်တော်ကိုရွေးမလားအဲဂုတ်တုကိုရွေးမလားဆိုတာသင်ရဲ့ရွေးချယ်မှုဖြစ်တာယေရှုခရစ်တော်ကိုရွေးချယ်တော်သူတိုင်းကပြဿနာမကြုံရဘူးလို့ကျမ်းစာကမပြောဘူးယေရှုခရစ်တော်ကိုရွေးမရွေးပြဿနာရှိတယ်ဒါပေမဲ့ယေရှုခရစ်တော်ကိုရွေးချယ်တော်သူကပြဿနာမဟုတ်ဘူးယေရှုခရစ်တော်ကိုရွေးချယ်တော်သူကပြဿနာတွေမှာပြောကြယေရှုခရစ်တော်ကိုရွေးချယ်တော်သူကပြဿနာကြုံတိုင်း he become better ပိုကောင်းလာယေရှုခရစ်တော်ကိုရွေးချယ်တဲ့သူက he become bitter ခါတီတော့ဘုရားကိုရွေးချယ်ဘုရားဆူတောင်းတဲ့နာမကြောင့်ဘုရားဖြစ်တယ်စတွေးကလေးကမိုက်ဆက်ကဘုရားကဆူတောင်းရင်ဖြစ်ပြီးမယ်သိချလို့သိတော့ဒီလူရရှိကြမှာဟာလားကျွေးရတယ်ပြောလို့လားဆူတောင်းရမယ်ဆက်ဘယ်တော့ကြုံလဲတော့သိတော့တွေးကလေးကိုကယုံကြည်ခြင်းရှိလားမရှိဘူးမိုက်ဆက်ကဘာနဲ့ဘုရားစကားကိုလိုက်ဆက်လဲဆိုရင်ယုတ်တိဗေဒနဲ့လိုက်ဆက်ယုတ်တိဗေဒနဲ့လိုက်ဆက်အဲ့တော့ဒီနေ့စာရဆရာပြောငါဒီတဲ့ခတ်သိမ်းသောကာလတော်နဲ့ထာဝရဘုရားကောင်းကြီးပြီငါဒီခတ်သိမ်းသောကာလတော်၌ထာဝရဘုရားကိုကောင်းကြီးပြီကဲတဲ့ခတ်သိမ်းသောကာလထာဝရဘုရားကောင်းကြီးပြီ God is good all the time အဲ့ဒီလိုအော်လာအတန်ကျဲတဲ့လူကြည့်လိုက်သူလာတာအဲ့ဒီလာတာထုတ်တာအိတ်ကပေါင်းအတန်ကျဲဆုံးလူအိတ်ကပြားသွားပြီဆိုရင် God is good သူများ all the time တော့အဲ့ဒီချိန်မှာ all the time အဲ့ချိန်မှာချွေးချက်ဟုတ်လား God is good all the time လို့ပြောတဲ့အခါမှာအဲ့ဒီလိုတကယ်ယုံကြည်တဲ့သူက I will bless the Lord at all time အဲ့ကတော့မဆမ်းရှိဘူးဖခင်ကောင်းတယ်ဘယ်ကောင်းလဲမဆမ်းရှိဘူးဖခင်ကောင်းတယ်ဘယ်ပေးဖို့မဆမ်းရှိဘူးဖခင်ကောင်းတယ်
အဲ့ဒီလိုချီးမွမ်းတဲ့သူကိုဘုရားကတေချာဖို့မှာဆိုတော့သင်ကယုံကြည်ခြင်းဆိုတာဟေ့လက်ဆက်တစ်မှာပြောပြီးသားယုံကြည်ခြင်းဆိုတာမမြင်ရတဲ့အရာကိုမျက်မှောက်ပြုခြင်းမျှော်လင့်တဲ့အရာကိုတိမှန်ဆွဲလန်းခြင်းဖြစ်တယ်ယုံကြည်ခြင်းဆိုတာဖြစ်နေတဲ့အရာအတွက်ယုံမှတာမဟုတ်ဘူးမဖြစ်သေးတဲ့အရာကိုတိမှန်ဆွဲလန်းရတယ်မျှော်လင့်ရတယ်သင်အဲ့ကတည်းကပတ်စံရှိလို့သင်စိတ်ချနေတာတော့ကတော့မယုံကြည်သူလည်းလုပ်နေဟုတ်လားမယုံကြည်သူကသူတို့ရဲ့လုပ်ငန်းတွေသူတို့ရဲ့ဘဏ်အကောင့်တွေပေါ်မှာစိတ်ချမှုရှိတယ်ဒါကြောင့်အဲ့ဒီစိတ်ချမှုတွေကသူတို့ဘဏ်အကောင့်တွေပြတ်သွားတဲ့အခါသူတို့စီးပွားရေးတွေပြတ်ချသွားတဲ့အခါသူတို့တွေဆူဆိုက်လုပ်ကြတယ်တင်အဲ့ဒီလိုပဲတင်အဲ့လိုက်ယုံနေဆိုရင်သူတို့ကိုးစားတဲ့အတိုင်းတင်လိုက်ကိုးစားမယ်ကျွန်တော်ကိုးစားမယ်ဆိုရင်သူတို့ကြားတယ်လို့ပဲသူတို့ကြားတဲ့အချိန်မှာကျွန်တော်လည်းလိုက်ကြအောင်ယုံကြည်သူဆိုတာအဲ့ဒါပေါ့အဲ့ဒါတော့စာ63မှာအဝိတ္တိရဲ့ယူဒတော်၌ရှိသောအခါသတ်ဆိုတော့စာလာတဲ့တစ်ဖတ်ရအောင်ဘုရားရှင်ဘုရားရှင်ကျွန်တော်ဤများတင်တော်မူ၏ဘုရားဘုရားရဲ့ရှာပါ၏ယဉ်ကျေးဝေချတော်မူသည်၌ကျွန်တော်ဤဝိညာဉ်သည်ဘုရားဘုရားပါ၏ကျွန်တော်ဤဘုရားပါ၏ရဲ့ဘုရားဘုရားဆိုပါ၏ကဲအဲ့တော့ယူဒတော်မှာဒါဝိဒ်ကဘာသာလုပ်လဲဘာသာလုပ်တာလဲအပြောထွက်တာအမဲလိုက်တာထွက်ပြေးနေရတာပြောလိုက်တာခုပြီးတစ်ခုပဲတစ်ခုပဲပေါ်လာ